ဇွန်လ17ရက်တောက်ကြမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျမစန္ဒာဝင်းမှာချင်းပြည်နယ်မင်းတပ်မြို့မှာဒေသခံတွေနဲ့စစ်ကောင်စီတပ်ဖွဲ့တွေကြားဆွေးနွေးမှုပြက်ပြဲပြီးတိုက်ပွဲဖြစ်လာခဲ့တာတလားနီးပါးရှိလာပါပြီ။လက်ရှိအချိန်မှာနှစ်ဖက်တိုက်ပွဲတွေပြင်းထန်နေသလိုစစ်ရှောင်ပြည်သူတွေလည်းရာသီဥတုဒဏ်နဲ့စစ်ဒဏ်ကိုတပြိုင်တည်းခံစားနေကြရပါတယ်။ချင်းပြည်နယ်တလွှားမှာစစ်ကောင်စီဘက်ကဖမ်းဆီးထိန်းသိမ်းထားတဲ့အပြစ်မဲ့ပြည်သူအလုံးချွင်းချက်မရှိပြန်လွှတ်ပေးဖို့ချင်းပြည်ကာကွယ်ရေးတပ်ဖွဲ့ချင်းလန်းဒီဖ ens ဖို့ CDF ကတောင်းဆိုလိုက်ပါတယ်။မလွှတ်ပေးဘူးဆိုရင်ချင်းပြည်နယ်အနှံ့ပြင်းပြင်းထန်ထန်ဆက်လက်တိုက်ပွဲဝင်သွားမယ်လို့ဆိုပါရယ်ဒါအပြင်ဟာခကံကောအကြောင်းမှာမနေ့ညနေကဖြစ်ခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီဘက်က10ယောက်သေဆုံးပြီးမနေ့မနက်ကထန်တလန်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာလည်းစစ်ကောင်စီဘက်ကဗိုလ်ကြီးတယောက်ပါဝင်18ယောက်သေဆုံးခဲ့ပေမဲ့ဒေသခံ CDF တပ်ဖွဲ့တွေဘက်ကထိခိုက်သေဆုံးမှုမရှိဘူးလို့ချင်းပြည်ကာကွယ်ရေးတပ်ဖွဲ့ကထုတ်ပြန်ထားပါရယ်မနေ့ကချင်းပြည်နယ်ကတိုက်ပွဲတွေနဲ့ပတ်သက်လို့စစ်ကောင်စီဘက်မီဒီယာတွေကတစုံတရာထုတ်ပြန်အတည်ပြုတာမရှိသေးပါဘူး။တချိန်တည်းမှာချင်းပြည်နယ်နဲ့ထိစပ်နေတဲ့စကိုင်းတိုင်းအတွင်းကကလေးမြို့မှာမနေ့ကတရက်ထဲတွင် COVID-19 ကြောင့်သေဆုံးသူ၈ယောက်ကနေ10ယောက်အထိရှိတယ်လို့ဒေသရင်းမီဒီယာတွေမှာအသီးသီးဖော်ပြကြပြီးမြဲမနေ့ညတုန်းကစစ်ကောင်စီကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ချက်မှာတော့တနိုင်ငံလုံးမှာ COVID ကြောင့်သေဆုံးသူ၄ယောက်ရှိတယ်လို့ဖော်ပြထားပါတယ်ဒါအပြင်နမူနာ 2,300 ကျော်ကိုစစ်ဆေးရမှာပိုးတွေ့သူ 161 ယောက်ရှိတယ်လို့ဆိုပါတယ်။ပိုးတွေ့အများဆုံးကတော့တရက်အတွင်းကလေးမှာ32ယောက်၊ရန်ကုန်တိုင်းမယန်းကုန်းမြို့နယ်မှာ14ယောက်ဖြစ်ပြီးပြည်ပကပြန်လာသူအယောက်20ကိုလည်းအသွားအလာကန့်သတ်ထားတယ်လို့ဖော်ပြထားပါတယ်။တခါမြန်မာနိုင်ငံအရှေ့ပြားထိုင်းနိုင်ငံနယ်စပ်တနေရာမှာကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP ကစစ်အာဏာရှင်ကိုဆန့်ကျင်တော်လှန်သူတွေကိုအရင်လကစီရေးလေ့ကျင့်ပေးခဲ့တယ်လို့ AFP သတင်းမှရေးသားထားပါတယ်။လူငယ်တွေအနေနဲ့သူတို့ဘာကြောင့်အခုလိုတော်လှန်မှုဆုံးဖြတ်ခဲ့တာပါလဲ။သူတို့အနေနဲ့ဘာတွေပေးဆက်ခဲ့ရလဲဆိုတာကိုအခုလိုအသီးသီးပြောပြထားပါတယ်။နေပေါင်းများစွာခံလာခဲ့ကျွန်တော်တို့ကြားရည်ဆိုတာကသနတာမကြာရတာဘယ်နေ့မှမရှိသေးပါဘူး။အဲ့ဒါလည်းအားလုံးတိပိမှာပေါ့။အဲ့ဒါနဲ့မခံရနိုင်မိဘအတွက်ပါမခံရနိုင်ဖြစ်ပြီးတော့ကိုရဲ့စိတ်ကိုဆုံးဖြတ်တယ်ဟိုကိုရဲ့အိမ်တော်ဖက်ဖြစ်တဲ့မိမလည်းဆင်းနေဖြစ်ခဲ့ပါတယ်ကျွန်တော်နဲ့ဆိုင်ရဆိုင်ရတဲ့လူတွေအားလုံးကိုလည်းကျွန်တော်တတိတူတတိမြလည်းဘာမှစုံစမ်းခြင်းလည်းမရှိပါဘူးမရှိဘူးဆိုတာကကျွန်တော်အတွက်နောက်ဆက်ဖြစ်မယ်ဆိုပြီးတော့ကျွန်တော်အဲ့ဒါတွေဘေးချိတ်ထားပါတယ်တခုဖြစ်ခဲ့မယ်ဆိုရင်လည်းအဲ့ဒါတွေကိုနာကြီးစိတ်နဲ့ထားပြီးတော့ပူပြီးတော့စိတ်အားထက်တာဖို့ပဲရှိပါတယ်ကျွန်တော်ဆန္ဒပြနေကြတော့ကျွန်တော်မှလက်နဲ့မရှိဘူးလေကျွန်တော်မှလက်နဲ့မရှိကျွန်တော်မှလောက်နိုင်ရဆိုလို့အတန်ပြီးပြောအတန်နဲ့ပဲကျွန်တော်ဖိတ်ကျွေးလို့ရတယ်ဒါပေမဲ့အဲသူတို့ကြတော့လက်နဲ့အကူနဲ့ကျွန်တော်တိုက်တော့ကျွန်တော်အဆင်မပြေဘူးအဆင်မပြေတော့ကျွန်တော်လည်းဒီကိုတက်နိုင်တဲ့ဖက်နဲ့ကုညီမစိုးကြီးရဲ့ channel ကျွန်တော်ဒီဖက်လာတာဖြစ်ပါအကြီးတခြားကြောင့်ကျွန်တော်မကြုံဘူးလေရကြုံခဲ့ရတော့ကျွန်တော်တို့ကြတော့ပြည်တွင်းမှာပဲနေရဆိုတော့ဒီကျွန်တော်လမ်းရှောက်လာရတော့လမ်းရှောက်လာရတာဒီဟိုဒီဘက်ဝင်ရောက်ခင်ကျွန်တော်လမ်းမှာ၄ည၅ညအိတ်ခဲ့ရတော့လမ်းအပြီးမိုးရရအဲမျိုးတွေတကားမကြုံခွေးရပေါ့နော်ကျွန်တော်မစင်စားဘူးလေရကြုံခဲ့ရတယ်ဒါပေမဲ့လည်းဒီဘက်ပြောင်းလာတော့ကိုကြောက်တယ်မဟုတ်ဆိုတာကြည့်လိုက်တော့ကိုကြီးအားပြည့်ဖြစ်တာပေါ့နော်နောက်မြန်မာသတင်းတွေကိုဆက်ရရင်အာဏာသိမ်းမှုစန့်ကျင်ရေးလှုပ်ရှားမှုမှာခေါင်းဆောင်ခဲ့ကြတဲ့တက္ကသိုလ်ကျောင်းသားလူငယ်တွေကိုစစ်ကောင်စီဘက်ကနှီးအမျိုးမျိုးနဲ့ဖမ်းဆီးထိန်းသိမ်းလျက်ရှိနေတယ်လို့တက်ကြွလှုပ်ရှားသူတွေကပြောပါရယ်လက်တော်ဖမ်းဆီးကံတက္ကသိုလ်အင်အားစုက၄ဦးနဲ့လက်ရှိကျောင်းသားတမကရန်ကုန်အခြေစိုက်တက္ကသိုလ်ကွန်ရက်က၅ဦးရှိရမှာအလုံးပေါင်းသူတို့၉ဦးရဲ့အမှုခြေနေဘယ်လိုရှိပါသလဲတက္ကသိုလ်ကျောင်းသားဟောင်းများအင်အားစုဦးဆောင်သူတို့ဦးဖြစ်တဲ့ကိုနန်းလင်းကို BBC ကမေးမြန်းထားပါတယ်။ဒ
ီ6ယောက်ကတော့အမှုချင်းတွေကတော့9ရက်5အဲကကြီးတဲ့ဒီအမှုဖွင့်ထားတဲ့အချိန်တွေဖြစ်ပါတယ်ဟိုတော့ဆိုတော့အမိချတာမျိုးမရှိသေးပါဘူးဟိုနေ့ကဆိုရင်လည်းကိုမင်းဒုက္ခပေါ့တကုံတက္ကသိုလ်ကတမကဥက္ကရာဟောင်းခန်းခန်းနေတော့ပြီးကိုထူးဝီလင်းဆိုတာဒီ future တဲ့တကုံဆိုတာဒီတကုံတက္ကသိုလ်ကကျောင်းသားအဖွဲ့ကြီးဖြစ်တယ်အဲ့ဒီဖန်ခံတဲ့နေဆိုင်လို့ရှိရဆိုတော့ဗျာဖွဲ့စည်းမှာဥဆောင်နေသူကတော့ခုနကကျွန်တော်ပြောတဲ့အခြေပဲဖြစ်ပြီးတော့ဒီတမကအဖွဲ့ကြီးမှာခြားဘက်ကျောင်းသားအဖွဲ့ကြီးရခြားဘက်ကျောင်းသားတွေနေနဲ့ဒီဆက်ရနာရှင်ကိုဆက်ကျင်းနေတဲ့ဖန်ခံချင်တဲ့ဒီဆိုင်ရှိပါတယ်သူဆိုလည်းခုဆိုရင်စီတော်ကြီးမှာရောက်နေတဲ့ကာလဖြစ်ပြီးတော့သူတို့လည်းကျွန်တော်တို့ဒီဘက်ကနေရှိနေရှိရဲ့ဒီထောင်ဝန်သားတွေတန်ဖိုးနိုင်မှုတကြိုးစားနေရရှိပါတယ်ခုလက်ရှိတရှိထားရတဲ့ဒီဖန်စီခံထားရတဲ့ကျောင်းသားတွေမှာထောင်တွင်းဒီအပြင်းကျနေရတဲ့သူတွေရဲ့အခွင့်အရေးတွေရနေတာမျိုးရှိရလားနောက်နှိမ့်ဆက်ခံရတာမျိုးတွေတင်းတင်းထန်ထန်တန်ရရလို့ကျမကြီးရလိုအပ်ချက်ရှိနေတာမျိုးတွေအပြားသိရတာမျိုးရှိပါသေးလားရှင်စီတော်ကြီးရောက်ပြီးဖန်ခံပြီးဆိုတာနဲ့တရားလက်လွန်ပေါ့နော်မတရားဖန်စီနှိမ့်ဆက်တဲ့ကိစ္စတွေကတွေ့ရပါလိမ့်မယ်ဗျအထူးသဖြင့်တပိတ်လူချားမှုကောင်းဆောင်မျိုးမှာကအကြမ်းဖက်ပြစ်မှုတွေနဲ့တွဲဆက်ပြီးတော့အဲ့လိုပုံပေါ်တဲ့ကိစ္စတွေကျွန်တော်တွေ့ရတယ်ဆိုစီတော်ကြီးကာလမှာတော့တော်တော်လေးကိုပြင်းပြင်းထန်ထန်စိတ်ရောကိုယ်ရောနှိမ့်ဆက်ခံနေဆိုတာမျိုးကျွန်တော်တို့ကြားသိရတာရှိပါတယ်ဗျထောင်ထဲရောက်သွားတဲ့ခါမှာတော့အရင်ကာလများတော့ဒီစီတော်ကြီးရဲ့တန်ရည်ကိုဆောင်စည်းမှုမှာကုတာပြီးအမှုရှိကိုသိရတယ်ဒါပေမဲ့ဒီနောက်ပိုင်းထောင်ထဲမှာလည်းပဲကျွန်တော်ကြားသိရတဲ့နည်းအရတော့ထောင်မင်းပြစ်တယ်ပေါ့ထောင်မင်းပြစ်တယ်ဆိုတာမှာလုံခဲ့တဲ့ရက်ပိုင်းဆိုရင်တောင်မှချူကထောင်ထဲမှာဆောင်ခဲ့တဲ့ဌာနပြတဲ့ကိစ္စမျိုးပဲလုပ်တာရဲ့ခါမှာထောင်မင်းပြစ်တယ်ပေါ့လည်းပြစ်တဲ့တိုင်းတူပို့တာပေါ့လုပ်တာရှိရောပြောစရာမှာတော့အရင်ဆူဆူဝါအချိန်မျိုးပေါ်တော့ရတယ်လို့ပြင်ပနိုင်ငံချင်းကြီးကပုံမှန်အခြေခံခွင့်ရရတဲ့အချိန်မျိုးမှာတော့မရှိဘူးစာရင်းတော့တောက်ရေးကိစ္စတွေခက်ခဲဖြစ်တယ်ဆိုတော့ကျွန်တော်ကြားတာရှိတယ်ဒါကြောင့်ကျွန်တော်တက်ကလည်းမဟုတ်မှအင်အားလိုရနေပြီးထောင်ဝန်စားပို့မယ်ဆိုတဲ့အချိန်မျိုးပို့တော့ပြီးတော့ထောင်ထဲကိုပို့လို့ရတဲ့ပုံစံဒီပေါ့နော်ဒီကကျွန်တော်တို့ညစကလွတ်လာတဲ့ရဲဘော်တွေရှိတော့သူတို့ကထောင်တင်းနေထောင်ကောင်းကောင်းပြီးတဲ့အခါကျတော့ထောင်ထဲကထောင်ဝန်စားပို့တဲ့အချိန်မျိုးလည်းလုပ်ဒီကတော့တကယ်ထောင်ထဲမှာစာရေးတောက်ရေးဆိုင်ရာခက်ခဲတွေရှိနေတယ်ကျွန်တော်သိထားတယ်ပေါ့နော်စစ်ကြောရေးတို့နောက်ဒီထောင်တွင်းဒီလိုအခြေအနေမှာဒီစစ်ကောင်စီဘက်ကနောက်ပြီးတရားတာဝန်ရှိသူတွေဘက်ကဒီလုံလုံကျွတ်ကျွတ်ဖြစ်ခဲ့တာမျိုးတွေရှိလို့ ICRC အဲ့ဒါမျိုးကိုတိုင်ကြားထားတာမျိုးတွေတိုင်ကြားဖို့စီစဉ်လို့ရောရှိပါသေးလားရှင်ကျွန်တော်တို့လုံလုံဆိုရင် ICRC ကိုတိုင်ရိုက်တင်ကြားတဲ့အချိန်တော့မရှိဘူးဒါပေမဲ့ Traffic Can ဒီကျွန်တော်တို့ AED ပေါ့နော်နိုင်ငံရေးစင်တာဟောင်းများဖွဲ့ကိုကျွန်တော်တို့လမ်းပြီးဆိုင်ပို့ပါတယ်ကျွန်တော်တို့ရှိရာ Traffic Can နဲ့ဒီ Video Traffic Can အစီအစဉ်မျိုးပြလစားတော့ NSD International ပေါ့နော် AI မျိုးဖွဲ့ကိုကျွန်တော်တို့ပြင်ပို့ထားမှုတွေကျူးလာရှိပါတယ်တော့ဆိုရင်ထောင်တွင်းပြည်မှုတွေစီကြောရေးဆိုင်ရာပြည်မှုတွေတော့ကျွန်တော်ပြည်ကန်တိုင်ကြားဖို့မရှိသေးဘူးဒါတွေသက်ဆိုင်ရာခုနကလို AED မျိုးကျွန်တော်တို့ CSO NGO ဖွဲ့ရလုံဆောင်မှုရှိနေတယ်ပြီးတဲ့ခါမှာလူခွင့်ရမနည်းကနာပေါ့နော်အဲဒီကြီးလူခွင့်ရကြတာဒီပုံမှာဆောက်ပြီးနေဆိုတော့တိထားတယ်ကိုမင်းဒုက္ခကျော်တို့ကိုထူဝေလင်းတို့သူတို့တွေကိုဆိုလဲဒီစစ်ကောင်စီဘက်ကနေမှာတိုင်းနာလက်နက်ကိုင်အဖွဲ့တွေမှာတွားပြီးတော့မှတင်းနေတတ်တဲ့အတွက်ဥပဒေအရအရေးယူဆောင်ရမယ်ဆိုပြီးတော့သူတို့ရဲ့သတင်းမီဒီယာတွေမှာဖော်ပြလာတဲ့အခြေအနေရှိအဲ့တော့သူတို့ဖန်ဆီးခံရပြီးတဲ့အခြေအနေနောက်ဆက်တွဲအနေနဲ့ဒီတခြားဒီကျောင်းသားဥဆောင်တဲ့သူတွေအပေါ်မှာစစ်ကောင်စီဘက်ကနေပြီးတော့ဂွင်းဆက်အနေနဲ့လိုက်လံရှာဖွေတာမျိုးတွေရှိပါသေးလားရှင့်ရှိတယ်ခင်ဗျာကျွန်တော်တို့အားလုံးကဒီကျွန်တော်တို့ထောင်ပန်းငယ်တဲ့ဖြစ်စဉ်တွေပေါ့နော်ဒီဖန်ဆီးခံသူမှာတရားလုံးလုံးနှိမ့်ဆက်မယ်နှိမ့်ဆက်ပြီးခင်းချောက်တယ်ခင်းချောက်ပြီးတော့မင်းမင်းကောင်းတွေကိုပေါ်မပေါ်ရင်တော့ဖြစ်တယ်မိမိသားစုနာမယ်မင်းနာမယ်ဆိုတဲ့ဟာမျိုးနဲ့လုပ်တဲ့ခါကျတော့ဒီမျိုးထောင်ပန်းတဲ့ကိစ္စမျိုးကြီးတန်စက်တိုင်းတုံးလာတော့ကျွန်တော်သိထားမိတယ်ဒါကြောင့်လည်းကျွန်တော်တို့ရဲ့ international dollar နဲ့ network ပြင်ကျွန်တော်ဒီကိစ္စကိုပြန်တက်လန်ထားဖြစ်တယ်ပေါ့နော်ပြီးရက်ကောင်မှလည်းဒီကုန်တော့ကျွန်တော်တို့ကဥက္ကဋ္ဌကိုမင်းရဲ့ချက်ဆိုရင်သူ့အိမ်ကိုဝင်ရောက်စီးနေတာလေဝင်ပြီးဖြစ်ပေးတဲ့ကိစ္စမျိုးကြီးလုပ်တာအရှိရဆိုတော့ဒါတွေကဒီဖန်ဆီးခံရမျိုးနောက်ဆက်တွဲကျွန်တော်တို့ယူစားတယ်ကျွန်တော်ဒီကတော့ကျေကောင်စီဘက်ကမလျော်စာကြီးတုံးပြီးတော့မမမကန်တဲ့အဖက်ရှိခံရတဲ့ကိုချင်းချောက်ကြက်ကန်ပြီးတော့မှနောက်ထပ်ကွင်းဆက်ကွင်းဆက်တွေကိုဖန်စီပူချူစားနေရစီနေမှာရှိနေပါတယ်ဗျနိုင်ငံတကာသတင်းတွေဘက်မှာတော့စမှုအင်အားကြီး9နိုင်ငံ G7 ထိပ်သီးညီလာခံကိုဒီနေ့ UK မှာစတင်ကျင်းပမှာဖြစ်ပါတယ်အမေရိကန်ဟာနိုင်ငံပေါင်း100နီးပါးမှာ Pfizer COVID ကာကွယ်ဆေးလှူဒါန်းမှုဆေးအလုံးပေါင်း3,500ဝယ်ထားတယ်လို့ American သမ္မတဂျိုးဘိုင်ဒန်ကအတည်ပြုပြောကြားခဲ့ပါတယ်ဒီလို့ရကြောင့်ကိုဗစ်ကပ်ဘေးကိုအကြီးအကျယ်တိုက်ဖြတ်နိုင်မှာဖြစ်ပြီးဒီနေ့ကျင်းပမယ့်စစ်မှုထိပ်သီး9နိုင်ငံညီလာခံမှာကျန်တဲ့နိုင်ငံတွေကလည်းအလားတူကြီးညာလာလိမ့်မယ်လို့သူကပြောပါရယ်အမေရိကန်ရဲ့ဒီလိုကာကွယ်ဆေးလှူဒါန်းမှုဟာဘာမှနှောင့်ယှက်မရှိပါဘူးလို့လည်းသူကဆိုပါရယ်ကုန်သွယ်ရေးနည်းပညာနဲ့လုံခြုံရေးကိစ္စရပ်တွေပြောင်းလဲတိုးတက်လာမှုကိုထင်ဟပ်စေတဲ့ခင်းနဲ့အညီမွမ်းမံပြင်ဆင်ထားတဲ့ Atlantic Charter တရက်ကိုဗြိတိန်ဝန်ကြီးချုပ် Boris Johnson နဲ့မစ္စတာဘိုင်ဒန်တို့ကအစောပိုင်းတုန်းကထုတ်ပြန်ကြေညာခဲ့ပါတယ်။ Today we build on that commitment with a revitalized Atlantic Charter. Atlantic Charter ကိုကျွန်တော်တို့ပြန်လည်အားပြေဖို့ဂရိပြုခဲ့ကြပါတယ်။အဓိကစိန်ခေါ်မှုတွေဖြစ်တဲ့ Cyber လုံခြုံရေး၊တိုးတက်ပြောင်းလဲလာတဲ့နည်းပညာ၊တက္ကပါလုံးဆိုင်ရာကျန်းမာရေးနဲ့ရာသီဥတုပြောင်းလဲမှုကိစ္စရပ်တွေအကြောင်းဆွေးနွေးပြခဲ့ကြပါတယ်လို့မစ္စတာဘိုင်ဒန်ကပြောသွားတာပါ။ Atlantic Charter ဆိုတာကတော့ဒုတိယကမ္ဘာစစ်အပြီး1942ဩဂုတ်လ14ရက်နေ့မှာအဲ့ဒီတုန်းကဗြိတိန်ဝန်ကြီးချုပ်ဝင်းစတန်ချာချီနဲ့
အမေရိကန်သမ္မတရူးစ်ဖဲတို့အတူပူးတွဲထုတ်ပြန်ခဲ့တဲ့ကြေညာချက်ဖြစ်ပါတယ်။တခါကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်ရှာသူလှုံ့ဆော်ရမယ့်အရာတွေကိုပြက်ကွက်ခဲ့တယ်ဆိုပြီးနိုင်ငံတကာလူငြိမ်းချမ်းသာ권အဖွဲ့ Amnesty International ရဲ့အတွင်းရေးမှူးချုပ်အသစ် NS Kelamaka ဆွဆွဲပြောကြားလိုက်ပါတယ်။ရှင်ချမ်းပြည်နယ်မှာဝိကာမွတ်စလင်တွေဖိနှိပ်ခံရမှုနဲ့ပတ်သက်လို့တရုတ်အစိုးရကို Mr. Guterres ကရှုံချမှုမရှိခဲ့ဘူးလို့သူကပြောပါတယ်။ဒီကိစ္စကိုနိုင်ငံတကာစုံစမ်းစစ်ဆေးမှုပြုလုပ်ဖို့ Mr. Guterres အနေနဲ့ပန်ကြားသင့်တယ်လို့သူကဆိုပါတယ်။ရှင်ချမ်းမှာဖန်စီထိမ့်သိမ်းခံရဘူးသူတွေနဲ့မေးမြန်းပြီးအစီရင်ခံစာတရက်ကို Amnesty International ကအစောပိုင်းကထုတ်ပြန်ခဲ့ပါတယ်။တရုတ်အာဏာပိုင်တွေဟာရှင်ချမ်းမှာဝိဂါရေအပေါ်ကြမ်းတမ်းမနှိမ့်မြုပ်ွယ်အနေအထားတရက်ကိုအကြီးအကျယ်ဖန်တီးခဲ့တယ်။ထိမ့်သိမ်းရေးစခန်းတွေမှာနှိပ်စက်တာဟာမြင်တွေ့နေကြအရာသဖွယ်ဖြစ်နေပြီးထိမ့်သိမ်းခံရသူတွေဟာရိုက်နှက်ကျဉ်ဆက်နဲ့တို့အရန်အေးတဲ့ရာသီဥတုမှာပြစ်ထားခံရတာမျိုးတွေစတဲ့နှီးပေါင်းစုံနဲ့နှိပ်စက်ခံခဲ့ရတယ်လို့ Amnesty International ရဲ့အစီရင်ခံစာမှာဖော်ပြထားပါဗျ။အောက်စားသတင်းတွေဘက်မှာတော့ Euro 2020ဘောလုံးပွဲတွေကိုဒီနေ့စတင်မှာဖြစ်ပြီးအဖွင့်ပွဲစဉ်ဖြစ်တူရကီနဲ့အီတလီတို့ရောမမြို့မှာကစားကြမှာဖြစ်ပါတယ်။ဇွန်လ17ရက်ကနေဇူလိုင်17ရက်အထိတစ်လကြာကစားမဲ့ပွဲစဉ်တွေထဲမှာအသင်းပေါင်း24သင်းနဲ့ပွဲပေါင်း52ပွဲကိုဥရောပတလွှာကမြို့တွေမှာကစားသွားကြမှာဖြစ်ပါတယ်ရှင်။